ဒီနေ့ကတော့ဒိုးမောင်စသွဲရဲ့တချင်းလေးကိုဆိုပြမှာဖြစ်ပါရဲ့ရှင်။သမီးနာမည်ကချက်လေးခေါ်ပါရဲ့။ကိုတော်စလေးမောင်နဲ့မမတီခက်လေးတွေ့ပါစေလို့ဆုတောင်းပါရယ်။ကဲဆိုပါမယ်။မင်းငါချစ်တော်ရတဲ့ကြပြီလား။မင်းငါကိုလမ်းခွဲမှာတဲ့ကြပြီလား။ဒီလိုမျိုးမင်းဘကရဲ့ဆက်စွာမင်းငါကိုရင်ခုန်တာပေါ်ရပြီလားမင်းနာမနေကြလို့ယူတော့ခဲရာဒီအိမ်မလေးဖြစ်ခွရှိပါမလားယူမိုက်စမင်းနာမနေချီအောင်ပါမတရားရဲ့အများကြီးပါဆုံးရှုံးရတာမလို့မဆုံးဖြစ်ခဲ့လေတလားအချင်နာတူများနဲ့ဒီရင်ခွေရလေးမဲမောင်နေတဲ့ငါဘွားမှာမင်းတယောက်တည်းလိုတယ်မျောလေးချက်များစွာနဲ့ဒီတန်တရားဆက်ဝင်တဲ့ရင်ခေါ်လိုက်တိုင်းမင်းအနာရောက်လာမင်းအနာရောက်ကလာတလို့ငါအတွက်ပြည့်စုံတယ်ကဲပြောပါပြီကျေးဇူးပဲလူလေးလည်းကျေးဇူးအများကြီးတင်ပါတယ်မမတီးခက်နဲ့ကိုတော်စလေးမလေးတွေ့ပါစေတတာ